Atu dukkhankara Metta tidala ranti dukkham tu buddhita basa Loke tattawa alili komi pola lokata kava twenai Metta nitha karo metta ilu puen pyu pa wen wela minyiti Tama tattawa tatwe imya sebo ataye shunga kaumon swa Dukhankara tule wanda Ngale shun pyong nalong say walang layaku chanda go pyulaya Padu yang lekin we bile maka iya bo shum ya daye thomba base tadi Metta tidala ranti metta pwe laya ida sangti yang waro pye Metta tidala ranti metta pwe laya ida sangti yang waro di Buddhita bong bong luang thong wamala twiti akanda Asakapa kipwe piye nai dine mya swa tattawa do thi Dukhantu kosai eka piyan kwa yue Wan tatakwa chanda ja base kaung tati Along the dear chicken to Rosimia. Don't say the bone, yes, Semian, Ananda said Chaula, my Shija Gondo. Ananda that the Wari, P and Kenya Zero, Sinya Kenya Zero, Kosei Napa, Chanda Jen and Peace on Jazero, Meta Daddy, Polo Jaya, Alo Metago, Savai, Kalemia, Ponido, so big at Naka. The Kauzi, the Newton like Solaja, Pireka, Alon Tongozi, Meta Pujaya. Kosei Napia Miyangwa Chanda Javase Kosei Napia Miyangwa Chanda Javase Yang one. Metta nalo Kozito Shuen pyong javase Metta nalo Kozito Shuen pyong javase Middayandu Dadamu Abu Gemase Middayandu Dadamu Abu Gemase Middayisan Kozi Pian Echan Javase Middayisan Kozi Pian Echan Javase Khandi iyam Dodamam Don lang nai ba se Khandi iyam Dodamam Don lang nai ba se
Handi nalong Asin tong Xuyên biếu ya ba se Handi nalong Asin tong Xuyên biếu ya ba se Domeda Swang Gaba Loang Nhìn Chang Java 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 Se Metta Nitha Kara Loke Thamma Bhatu Dukkhaṃ Kara Metta Tidala Ranti Dukkhaṃ Tu Buddhita Pasa Loke Tattva Alili Khomi Pola Lokata Kava Atwin Nai Metta Nitha Kara Metta Ilu Phwe Phyu Pa Win Ngwe La Ming Nhi Thamma Tattva Tatwe Imya Se Bho Ataye Shung Ka Kaung Mon Swa Dukkhaṃ Kara Tu Lin Wan Tha Ngā Le Xuyên Pyông Nā Long Sei Wan Lang La Yakhu Chang Tha Ko Pyu La Ye Badu Yang Le Kin We Bhi Le Makha Iya Bo Shung Ya Ataye Thun Pa Pa Se Tati Metta Tidala Ranti Metta Phwe Laya Ida Sang Ti Yang Hoa Ro Phien Metta Tidala Ranti Metta Phwe Laya Ida Sang Ti Yang Hoa Ro Ti Buddhita Phong Phong Luang Thang Huan Ma La Tui Thi Akong Tha Pasa Kapa Khip Hwe Pye Pye Nai Ti Nei Mya Swa Tattva Do Thi Dukkhaṃ Tu Ko Sei Eka Bhe Yang Kwa Yue Wang Ta Takwa Chang Tha Ja Ba Se Kaung Thati Trong 359 ခုနှစ်တရင်ကျော်လပြည့်ကျော်8ရက်ညချမ်းကာလ9နာရီမိနစ်30အချိန်မှစတင်စကိုင်းတောင်ရိုးရွှေဟင်းသာတိုက်တဲ့၌နှစ်ပေါင်း102နှစ်တို့ကာလပတ်လုံးဣရိယာပတမြတ်တရှင်ပြုံးတရင်သုံးတော်မူခဲ့ပြီးရွှေဟင်းသာကျောင်းတိုက်ကြီးကိုညင်းငွေတော်မူသဖြင့်နတ်ကျောင်းပြောင်းရွှေ့တော်မူသွားသည့်ရွှေဟင်းသာတိုက်သည့်ဆရာတော်ဘုရားကြီးအားဆရာတော်ဘုရားကြီးဤဂုဏ်တော်များကိုမှန်းဆပြီးတော့ပူဇော်သည့်အန္တိမပူဇာဓမ္မသဘင်ကိုယခုအခါမေတ္တာအာသီသမေတ္တာပဌနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲကိုအားခဲလို့လာကြသောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်တကွ30ပုံရ10မျက်နှာအနန္တစัจ java လာ၌ရှိကြကုန်သောအနန္တတတ္တဝါတွေဘေးရန်ကင်းကြပါစေဆင်းရဲကင်းကြပါစေကိုယ်စိတ်နှစ်ပါးချမ်းသာခြင်းနှင့်ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ပါပြီသာဓုကိလနာဆိုတဲ့စကားကိုဒီကနေ့ပြိဿဟာအကျဉ်းမှများစွာကြားဘူးတယ်ဒီစတော်ဘုရားကြီးရဲ့အန္တိမပူဇာမှာလည်းပဲဒီစကားအသုံးကိုသုံးထားတယ်သာဓုကိလနာတဲ့သူတော်ကောင်းတို့ရဲ့ပျော်ရွှင်ခြင်းသူတော်ကောင်းဆိုတာပြိဿရေဓမ္မနဲ့ပျော်ရမှာကာမနဲ့ပျော်စရာသူတော်ကောင်းမှာအကြောင်းမရှိဘူးဒါကြောင့်ဒီကနေ့ဓမ္မသဘင်ဆင်ခြင်ခြင်းပါပြီးတော့ကဲ၍များသောကတန်လသမပိတဖြစ်ကြရင်ပေါ့လေသောကတိဟုသောမြာ
ပြင်ဝမှာစုထားတာများရှိကြရင်ဤဓမ္မဖြင့်ထိုသောကတည်းဟုသောမြားကိုနှုတ်ပြီးတော့သောကတည်းဟုသောဝေဒနာဒေါမနတတည်းဟုသောဝေဒနာကိုဓမ္မနဲ့ပယ်နှုတ်ကြပြီးတော့သူတော်ကောင်းတို့ရဲ့နှလုံးသားထဲမှာပိဋိပါမောဇ္ဇတွေဖြစ်ပြီးနှလုံးစိတ်ဝမ်းအေးချမ်းစေတဲ့အခါနာမျိုးအဲ့ဒါကိုခေါ်တာတဲ့သာဓုကီလနာသူတော်ကောင်းတို့နှလုံးစိတ်ဝမ်းကိုအေးချမ်းစေအောင်ပြောရမယ်စကားများပါအဲဒါကြောင့်ဒီကနေ့ဘုန်းကြီးတို့မျိုးကောင်းသားမျိုးကောင်းသမီးသူသဖြင့်မျိုးကောင်းသားမျိုးကောင်းသမီးလို့ပြောရပြောစဉ်တိုင်းသာပြောရတာမျိုးကောင်းသမီးကြီးမြင်နေရတယ်မျိုးကောင်းသားတဲတောင်မမြင်ဆရာတော်ဘုရားကြီးရဲ့ဩဝါဒတော်13ချက်ထဲမှာအချက်တစ်ခုပါတယ်နံပါတ်5အချက်မှာမိမိရဲ့အန္တိမပူဇာခန္ဓာမှာသီလရှင်နဲ့မာတုကာမများလုံးဝလာရောက်၍ရွတ်ဖပူဇော်ခြင်းမပြုရလို့ဆိုတော်ဘုရားကြီးကဒီလိုသတ်မှတ်ထားခန္ဓာကလည်းမျိုးသမီးကြီးပဲဖြစ်ရသော်ဘုရားပြိဋိဘံစံဃာနီးအချိန်ကလေးမှာအိုးဂုတ်သိဏယုံမြို့ရဲ့အနောက်တောင်ရွံ့ရွံ့ကအင်ချင်းဥယျာဉ်နဲ့အင်ချင်းမင်းအတန်းလေးနှစ်ခုအကြားမှာအင်ချင်းမင်းအတန်းလေးကအရှိနဲ့အနောက်တန်းနေတဲ့အတန်းကလေးနှစ်တန်းအဲ့ဒီနှစ်တန်းကြားထဲမှာညောင်ဆောင်လေးချပြီးတော့မြတ်စွာဘုရားရောက်ပဲဥခေါင်းပြုပြီးတော့လျှောက်နေတဲ့ပြိဋိဘံစံလူလူတို့အချိန်မှာတန်ဃာတော်ရှင်မြတ်တို့လည်းပဲ3သိန်းကျော်မြတော်ကုသိဏယုံမှာစုဝေးမိကြတယ်။ဘုန်းကြီးတို့တွေ့မိတဲ့ပြိဋိဘံသုတ်တန်တက္ကရာဒီဃာများမှာတော့တန်ဃာတော်3သိန်းကျော်စုဝေးတယ်လို့ဒီလိုတွေ့တယ်။စိဏလင်္ကာရဒီဃာများနဲ့တခြားနောက်ရေးကျမ်းစာများမှာတော့3သိန်းကျော်စုဝေးတယ်လို့ဒီလိုတွေ့တာ။လောက်များတဲ့တန်ဃာတော်တွေရဲ့အစုဝေးကြီးကိုရသော်ဘုရားရှိဥစွာတရားဒေသနာဟောတယ်။တန်ဃာတော်တို့အတရားဟောပြီးတော့ဥသိဏယံကမန္လမင်းတို့အားဟောတယ်။မန္လမင်းတို့အားဟောပြီးတော့မင်းတို့ပြန်သွားတော့မှမင်းပရိသတ်ပြန်သွားတဲ့အခါကျတော့မှနတ်ပြမာတို့အားဟောတယ်။အဲ့ဒါဘုရားရှင်ရဲ့နောက်ဆုံးနေ့ပရိသတ်တရားနောက်ဆုံးနေ့ရဲ့နောက်ဆုံးညအချိန်လေးမှာတရားဘယ်နှချိန်ဟောသွားသေးသလဲ3ချိန်တောင်ဟောသွားသေးတာဘုန်းကြီးတို့ဆရာတော်ဘုရားကြီးလည်းဒီတိုင်းပဲတရားဟောသွားတာတရားတော်မတွေလူဖို့တမ်းဖို့ရောက်လာတာညောင်ဆောင်ပေါ်လျှောင်းနေရကမြင်လိုက်ရင်လာဟဲ့ဆိုဣဒမေပုံညာတော့တခါပန်းဆိုပေးလိုက်သေးတယ်ဆရာဝန်ကြီးများကဆရာတော်ပင်မမှဆိုလို့ဆိုပြီးတော့တားမြစ်ထားတော်မှပဲအဲ့ဒီအစီအစဉ်ဟာရပ်သွားတာဒါတောင်ဟောသေးတာဆိုတော့ကညောင်ဆောင်ပေါ်ကနေပြီးတော့ဒီတော့ဘုရားရှင်တို့ရဲ့ကျင့်ထုံးကိုဘုရားသားတော်များကျင့်သုံးတော်မူသွားတာဟာနောက်ဆုံးအချိန်ကလေးအထိကျင့်သုံးတော်မူသွားတာဟာဖြင့်အဟောစရာလိုက်နာတုယူစရာကျင့်သုံးပွဲရာကောင်းတဲ့ဒါကျင့်ထုံးတစ်ခုလို့ဘုန်းကြီးတို့ပြိဿဘုန်းကြီးတို့ကဒါအပေးခြင်းပါတယ်ဒီတော့ခုနကဘုရားရှင်ကိုရောမြတ်ရဲ့အခမ်းအနားကြီးပရိနိဗ္ဗာန်စံလူလူအခမ်းအနားကြီးမှာဓမ္မသဘင်ပွဲ3ချိန်ဆင်နွှဲပြီးတော့အရှင်အာနန္ဒမထေရမြတ်ရဲ့ဖြစ်အင်ကိုဘုန်းကြီးတို့ပြိဿတော်တော်ကြားထားဘူးတယ်ကပိသီသံအာလံဘိတဝရောဓမာနောအထာတိအာသမအာနန္ဒောရှင်အာနန္ဒမထေရသူမြတ်သည်ကပိသီသံအာလံဘိတဝကပိသီသံအာလံဘိတဝတကရှုတဲ့တကမင်းတုံးရှုတဲ့ဂွင်းကလေးကိုဆွဲမိပြီးတော့မှရောဓမာနောငိုကြွေးလည်းရထားသည်ရတ်တော်မူနေတယ်ဘိဒရဲ့ရှင်အာနန္ဒာဒီလိုဖြစ်တာသောတာပန်ဖြစ်တော်မူတဲ့ကိုရောကြီးတကမင်းတုံးရှုတဲ့ဂွင်းကလေးကိုဆွဲပြီးတော့ကြောင်းကလေးတကပေါင်းတကမင်းတုံးဆိုတော့ရှေ့တုန်းကတကကြီးတွေကအပေါ်တကမှာအပေါ်တကကြီးခွေနဲ့အောက်တကကြီးခွေမှာလက်တစ်ချောင်းလုံးရှိုးလို့ရလောက်အောင်သေသားခွင်းကြီးတွေရှိတယ်ပြီးတော့မှဒုတ်တန်ကြီးအဲ့ဒါရှိုးပြီးတော့တကားကိုပိတ်ထားအဲ့ဒီအပေါ်ကလက်တစ်ချောင်းလုံးရှိုးလို့ရတဲ့ကြီးခွေခွင်းကြီးကို
လက်နဲ့ဆွဲပြီးတော့လေးတွေ့တယ်နဲ့တကားပေါက်မှာမှီးပြီးတော့ရှင်အာနန္ဒာကိုကျွေးနေတာကိုစရောဘုရားကြီးလွန်တော်မူတော့အနည်းအနားမှာဘသူတွေဘလောက်ငိုကြွေးနေကြတယ်ဆိုတာဘုန်းကြီးကမမြင်လိုက်ရဘူးဘုန်းကြီးကအဲ့ဒီအချိန်ဟောင်ကောင်မှာသွားရောက်နေတာအလွန်ရှမ်းပါတဲ့ဈေးဝါများနဲ့အလွန်ရှမ်းပါခင်းမိတဲ့ပစ္စည်းကိရိယာတွေတို့များမှာရှိထားရင်ဘလောက်များပြုစုခွင့်ရလိုက်မလဲပို့ပြီးတော့အကျိုးကျေးဇူးလည်းဖြစ်မယ်ဆိုပြီးတော့တရင်ကျွတ်တဲ့နေ့မှာပဲဘုန်းကြီးကရုတ်တရက်စတော်ကြီးလည်းပြုံးပြုံးပျော်ပျော်နဲ့သက်သာတော်မူတယ်ဆိုပြီးတော့ရုတ်တရက်ထွက်သွားပြီးတော့အဲ့ဒီဆေးနဲ့ဆေးပြည့်စည်းပေါ့လေဟိုကခေါ်တဲ့အတိုင်းခေါ်ရင် data scope ဆိုတဲ့ဆက်အလွန်အရေးကြီးတဲ့အချိန်မှာဝင်းထဲမှာရှိနေတဲ့နှလုံးတွေရဲ့ခုန်နှုံးတွေသွေးတွေရဲ့တက်နှုံးကြနှုံးတွေကိုစက်ကနေမိနစ်တိုင်းကြည့်ပြီးတော့မိနစ်တိုင်းပေါ်ပြနေတဲ့ဆက်မျိုးပေါ့လေအဲ့ဒါကိုသွားပြီးတော့ဘုန်းကြီးကသွားရှာခဲ့တာ6ရက်အတွင်းမှာဘုန်းကြီးကရအောင်ရှာတယ်ရလဲရခဲ့တယ်ဒီကြတော့ဆက်ကြည့်ပြီးတော့ကိုတောင်ငိုခြင်းစိတ်ပေါက်သွားဘာမှမလုပ်လိုက်ရတော့ရှင်အာနန္ဒမထေရသူများအားဆွဲပြီးတော့ငိုတဲ့လေတကားမင်းတုံးရှူတဲ့ဂွင်းလေးကိုဆွဲပြီးတော့ငိုတာဘုန်းကြီးကအဲ့ဒီဆက်ကအပေါ်ကလက်ကင်ဂွင်းလေးဆွဲပြီးတော့ဆက်ရောင်းတဲ့ကုမ္ပဏီမှာဘုန်းကြီးကလည်းပဲငိုတော့မလို့တော့ဖြစ်သွားတယ်ဒါပေမဲ့ဆိုတော့ဘုရားကြီးရဲ့ဆုံးမတန်ဘုန်းကြီးတို့ငိုတော့မငိုခဲ့ပါဘူးအန်ကျစ်ပြီးတော့ဘုန်းကြီးတို့ပြန်လာခဲ့တယ်ခုနကနမငါအချစ်ပါခုနပြောမဲ့ကိစ္စကရှင်အာနန္ဒာအဲ့ဒီလိုငိုကြွေးနေတော့ဘုရားမြတ်စွာကအနတ်ရှိတဲ့ဥပဝါနမထေရတို့အရှင်အနုရုဒ္ဓမထေရတို့ကိုမေးတယ်จิตာဥပဝါနအနုရုဒ္ဓတို့အာနန္ဒာမထေရခုပဲရောက်နေတော့သူ့ကြောင်းလေးတွေပြန်သွားပြီးတော့တကားမင်းတို့ဆွဲပြီးတော့ဟိလေးခိုပြီးတော့ငိုနေတယ်ဗျာလျှောက်တော့မြတ်စွာဘုရားကအဲ့ဒါဆိုလို့ရှိရင်ငါဘုရားရဲ့စကားကိုသုံးပြီးတော့အာနန္ဒာငါစီရအောင်ခေါ်ခဲ့စမ်းဒေနာဟိအနုရုဒ္ဓမမဝဆနေနာအာနန္ဒံအာမန္တေတိအနုရုဒ္ဓจิตအနုရုဒ္ဓဒေနာဟိတို့သို့ဖြစ်ပါမူကားမမဝဆနေနာငါဖြတ်ရှင်ကိုရိုမြတ်ရဲ့စကားဖြင့်အာနန္ဒံအာနန္ဒမထေရကိုအာမန္တေဟိခေါ်လိုက်စမ်းပါจิตအာနန္ဒจิตအနုရုဒ္ဓအဲ့ဒါဆိုရင်ငါဘုရားစကားနဲ့အာနန္ဒမထေရကိုခေါ်လိုက်စမ်းလို့မင်းတဲ့အခါမှာရှင်အနုရုဒ္ဓကသွားပြီးတော့အာနန္ဒငန်းကြီးအာနန္ဒသတ္တမြတ်စွာဘုရားရှင်ကိုရိုမြတ်သည်တန်သင်းကိုအာမန္တေသည်ခေါ်နေပြီငန်းကြီးတဲ့အနုရုဒ္ဓမထေရကြီးကအာနန္ဒနဲ့ညီကိုတဝင်းခွဲမို့လို့ငန်းကြီးဘုရားရှင်ကိုရိုမြတ်ကငန်းကြီးကိုခေါ်နေတယ်ဧဝံဗန္တိကောင်းလာပြီဘုရားလို့ပရိသုဒ္ဓဝန်ခံပြီးတော့မအာသမအာနန္ဒောရှင်အာနန္ဒမထေရသည်ယေနဘဂဝတိနုပသင်္ကမိဘုရားရှိရာချင်းကလာတယ်ဘဂဝတံဥပသင်္ကမိတောဘုရားရှိရာချင်းကပြီးတော့မှဘဂဝတောဘုရားရှင်ကိုရောမြတ်ရဲ့ကာယေကိုရော၌အတ္တနောဟတ္ထေနမိမိရဲ့လက်ဖြင့်သမတိသုံးသတ်တော်မူတယ်ဘုရားရှင်အနာချင်းကပြီးတော့ဘုရားရဲ့ကိုတော်ကိုသူ့လက်နဲ့ဖြည်းဖြည်းချင်းသူသုံးသပြီးတော့သူရောက်ကြောင်းသတင်းပို့နှိမ့်နေခြင်းဖြင့်ဝုပြုတဲ့အနေအထားကိုလည်းဖော်ပြရရောက်အောင်ခြေတော်ကိုလက်ကလေးနဲ့သုံးသပြီးအနားမှာတိုင်သွားအဲ့ဒီမှာရှင်အာနန္ဒာကိုမြတ်စွာဘုရားမေးတယ်จิตအာနန္ဒာသင်ဘာသွားလုံနေတုံးဆိုတော့ဘုရားတပည့်သောကကိုမျိုးထားခြင်းဟာမတတ်နိုင်တဲ့အတွေ့အကြုံရင်ထဲမှာဖြစ်နေတဲ့သောကတွေကိုတပည့်တော်အပြင်ဘက်ကိုအန်ထုတ်တယ်ဗျာတဲ့ငိုကြွေးတာပါအဲ့ဒီမှာမြတ်စွာဘုရားကจิตအာနန္ဒမထေရသူမြတ်ကိုမင်းတော်မူတဲ့စကားတွေမြောက်များစွာရှိတဲ့အတဲကလူရင်းကလေးများကိုပြိဿကြီးမှတ်သားပြီးတော့မိမိတို့ရဲ့သောကကိုလည်းဖြေကြရအောင်နာနုဧတံအာနန္ဒမယပတိကိစေဝအခတံအာနန္ဒจิตအာနန္ဒမယငါဘုရားရှင်ကိုရောမြတ်သည်ပတိကိစေဝစောစီစွာငါသာလျံ
Ekadana nu hoja ke bi mahubalo cita ananda ngabyasin koromya sozo grega hoda bibi mahubala. Baitaye khasozo rega myasabya koromya ka byota bibi de. Balau bibi le. Bhuန်းကြီးတို့ဆရာတော်ဘုရားကြီးကလည်းနှစ်ပေါင်းများစွာကလေးကပြောထားပြီးပြီပဲကျမ်းစာအုပ်ပေါင်း36အုပ်ဖတ်ကြည့်လိုက်ပေါ့အဲ့ဒီမှာအမတဂါမိနီဆိုတဲ့တရားတော်ကာယ ानु ပဒနာဆိုတဲ့တရားတော်ဝေဒနာ ानु ပဒနာဆိုတဲ့တရားတော်ဘုန်းကြီးတို့ပြိဿဒီစာအုပ်တွေရှိတယ်မဟုတ်လားရှိတယ်ဒါပေမဲ့အာတို့ဆရာတော်ရဲ့စကားပဲဆိုပြီးတော့တယုတ်တသေးမြတ်မြတ်နိုးနိုးနှစ်နှစ်ချိုက်ချိုက်အသက်ခိုက်အောင်ဖတ်လိုက်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာရှားလို့ဖြစ်လိမ့်မယ်။ဘာကြောင့်လဲဆိုတော့နောက်ဆုံးနေ့ကျတော့လာပြီးတော့မျက်ရည်ကျတာဟာစိုးစောကပြောထားတဲ့စကားတွေကိုမှတ်မရလို့ဖြစ်မယ်။အရှင်အနန္ဒာလည်းဒီတိုင်းဖြစ်တာ။အဲ့တော့ဘုန်းကြီးတို့ပြိဿလည်းပဲအဖို့တော့ရတယ်ပေါ့ဗျာ။အရှင်အနန္ဒာတောင်သောတာပန်ကိုရောကြီးတောင်ဒီလိုများဖြစ်သေးတာဒုတွေဓာတ်တဲ့ပိုဖြစ်တာပေါ့လို့ဘုန်းကြီးတို့ပြိဿလည်းဒီလိုတော့ပြောစရာရှိတယ်အလံအာနန္ဒမသောစိမပရိဒေဝိအာနန္ဒจิตအာနန္ဒအလံအယုတ်တံအဲ့ဒါမတော်ဘူးတဲ့ငိုကြွေးနေတာမတော်ဘူးတဲ့မသောစိမစွရိမာနဲ့မပရိဒေဝိမငိုကြွေးပါနဲ့ဘဗေဟိဝပိယေဟိမနာပေဟိနာနာဘာဝဝိနာဘာဝအညတ္ထဘာဝချစ်တဲ့ဆိုတဲ့ပုဂ္ဂိုလ်တွေနဲ့တတ္တဝါတွေနဲ့သင်္ကာရဝတ္ထုတွေနဲ့နာနာဘာဝသိပြီးတော့ခွဲရခြင်းဝိနာဘာဝရှင်လျက်နဲ့ခွဲရခြင်းအညတ္ထဘာဝဘဝချပြီးတော့ခွဲရခြင်းဆိုတဲ့ခွဲခွာခြင်း၃မျိုးဟာတုံမကံလောကီသင်တို့ရဲ့လောကမှာအဋ္ဌိရှိနေတယ်တန်ထောခြင်းရကိုမယငါဘုရားရှင်ကိုရောမြတ်ကြီးသည်ပဋိကိစေဝပုပ္ပေဝရှိဥစွာကလေးကိုကအခါတဏနုဟောကြားထားခဲ့ပြီမဟုတ်ပါလို့ဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်သည်အာသမန္တအာနန္ဒရှင်အာနန္ဒမတေသူမြတ်ကိုဝေါ်စာကရုဏာရှိထာမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါပေတည်းจิตအာနန္ဒကိုချစ်တဲ့အရာဝတ္ထုတွေနဲ့ကိုချစ်တဲ့ပုဂ္ဂိုလ်တွေနဲ့သတ္တဝါတွေနဲ့သိသဖြင့်ခွဲရတယ်ဆိုတာရဲ့မသိပေမဲ့ရှင်လျက်နဲ့ခွဲရတယ်ဆိုတာရဲ့ဘဝတစ်မျိုးစီဖြစ်လို့တယောက်ကလူဖြစ်တယောက်ကနတ်ဖြစ်တယောက်ကလူနတ်ဖြစ်တယောက်ကတိရစ္ဆာန်ဖြစ်အဲဒီလိုဘဝချမ်းပြီးတော့ခွဲရတယ်ဆိုတဲ့ခွဲခွာခြင်း၃မျိုးသင်တို့ရဲ့ကမ္ဘာလောကမှာရှိပြီးသားဆိုတာကိုငါဘုရားရှင်ကိုရောမြတ်စောစည်းစွာကလေးကိုကဟောထားခဲ့ပြီးပြီจิตအာနန္ဒအဲ့ဒါကြောင့်မသောစိမပရိဒေဝိစိုးရင်ပူဆွေငိုကြွေးလို့များမနေလိုက်နဲ့ယန္တဇာတံဘုဒ္ဓသင်္ကတံပလောကဓမ္မတံဝတ္တတတ္ထကတ္တသပိတရိရံမပလုစီတိနိတံဌာနံဝိဇ္ဇတိจิตအာနန္ဒဟောဒီခန္ဓာကိုယ်ကြီးကဇာတံအဝိဇ္ဇာတဏကံဆိုတဲ့အကြောင်းကိုစွဲပြီးတော့ဖြစ်တာပရိသတ်ကြီးရှုเสียသမုဒယနော်ရှုเสียဘာပြောသလဲသမုဒယသစ္စာဘယ်လိုရှုမလဲဆိုရင်ဇာတံအဝိဇ္ဇာတဏကံဆိုတဲ့အကြောင်းသုံးပါးကိုစွဲပြီးတော့ဖြစ်တာအဲ့ဒါသမုဒယသစ္စာဘုဒ္ဓအဲ့ဒီဝိဇ္ဇတနာကံဆိုတဲ့ကြောင့်၃ပါးကြောင့်ခန္ဓာ၅ပါးထင်ရှားပြီးတော့ဖြစ်ပေါ်လာရတယ်အဲ့ဒါကဒုက္ခသစ္စာနောက်တကသင်္ကတံအဲ့ဒီလိုဖြစ်လာတဲ့ခန္ဓာဆိုတဲ့ဒုက္ခသစ္စာကိုကံနဲ့စိတ်နဲ့ဥဒုနဲ့အာဟာရနဲ့ထိန်ပြီးတော့စောင့်ရှောက်လို့နေရတယ်အဲ့ဒါကအာရခဒုက္ခဒါပေမဲ့လည်းပဲပလောကဓမ္မံအဝိဇ္ဇာတဏကံဆိုတဲ့အကြောင်းတွေကုံဆုံးလို့ရှိရင်ခန္ဓာဒုက္ခသစ္စာဆိုတဲ့ဒီအကျိုးတရားဟာပလောကဓမ္မပျက်စီးခြင်းသဘောရှိနေတယ်တန်ထိုးခြင်းရကောမယငါပြရှင်ကိုရောမြတ်သည်ပဋိကိစေဝစောစီစွာကလေးကိုကအခါတံနတ်လူငါပြရှင်ကိုရောမြတ်ဟောထားခဲ့ပြီဒီမဟုတ်ပါလားလို့ဘဂဝါဘုံတော်၆ပါးသင်္ကေဘုရားရှင်ကသမန္တအာနန္ဒံရှင်အာနန္ဒအမတေသူမြတ်ကောဝေါဇကရုဏာရှိထာ
မေတ္တာအဖြင့်မိန့်ကြတော်မူခဲ့ပါပေသတည်းတံဝတ္တတတ္တကတသဗေတရိရမပလုစီတိနေတံဌာနံဝိဇ္ဇတိခြေသာအာနန္ဒအဲ့ဒီလိုပြည့်စည်ခြင်းသဘောရှိတဲ့ခန္ဓာတွေထဲမှာငါဘုရားကိုယ်တော်မြတ်ခန္ဓာလည်းပါဝင်တယ်ပြိဿရဲ့ပြည့်စည်ခြင်းသဘောရှိတဲ့ခန္ဓာတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ရဲ့ခန္ဓာကိုယ်ကိုချွင်းချံလို့မြတ်ထားသေးသလားဘုရားရှင်ကိုယ်တော်မြတ်ရဲ့ခန္ဓာကိုယ်သည်ပါလောကဓမ္မဆိုတဲ့ပြည့်စည်ခြင်းသဘောထဲမှာဘုရားကိုယ်တော်မြတ်ရဲ့ခန္ဓာကိုယ်တောင်းပါသေးတယ်ဆိုရင်ငါတို့ဆရာသခင်ရဲ့ခန္ဓာကိုယ်ကပါမေတဲ့အဲ့ဒါကြောင့်တံဝတ္တတတ္တကတသဗေတရိရမပလုစီအဲ့ဒီလိုပြည့်စည်ခြင်းသဘောရှိတဲ့ခန္ဓာတွေထဲမှာပါဝင်နေတဲ့ဘုရားရှင်ရဲ့ခန္ဓာကိုယ်ကမပြည့်ပါစေနဲ့ဟဲ့လိုပဲတတဖြစ်နိုင်တဲ့အကြောင်းရဲ့လို့နာဝိဇ္ဇတိဘယ်လိုနည်းနဲ့မှမရှိနိုင်ဘူးလို့သတ္ထာနတ်လို့ဆရာဘုရားရှင်သည်အာသမတံအာနန္တရှင်အာနန္ဒမတေသူမြတ်ကဝေါဇာကရုဏာရှေတမေတ္တာအားဖြင့်မိန်ကြတော်မူလိုက်ပါပေသတည်းပြည့်စည်ခြင်းသဘောရှိတဲ့ခန္ဓာတွေထဲမှာဘုရားရှင်ရဲ့ခန္ဓာကိုယ်လည်းပါဝင်နေအဲဒီတော့အလုံးသောခန္ဓာကိုယ်ရဲ့ပြည့်စည်ခြင်းသဘောရှိနေပါလျက်ကနေဘုရားရဲ့ခန္ဓာကိုယ်တစ်ခုတည်းမပြည့်ဘဲနဲ့ကြံနေမယ်ဆိုရင်ပြိဿရဲ့သင်္ခါရဟာသဘာဝမကျဖြစ်သွားမယ်နော်အဲ့ဒါဆိုရင်ငါတို့ရဲ့ကျေးဇူးတော်ရှင်သင်္တော်တရားနဲ့ဆရာတော်ဘုရားကြီးရဲ့ခန္ဓာကိုယ်လည်းပဲဒီထဲမှာမပါဘူးလားမန္တလေးစကိုင်းတဝတ္တအာနာပိုင်ဖွဲ့စည်းကလူကြီးများရောမန္တလေးစကိုင်းကျမ်းမာရေးဦးစီးဌာနကဆရာကြီးများရောဆရာဝန်ကြီးများရောမန္တလေးစကိုင်းဆေးရုံကြီးတစ်ခုကဆရာဝန်ကြီးများရောဘုန်းကြီးတို့သီရိကုဆေးရုံကဆရာဝန်ကြီးတွေပါအင်တိုက်အားတိုက်နိုင်ငံတော်ဆိုရမှာပါဝင်ပြီးတော့အစွမ်းကုန်တယ်လို့ပဲပြောရမလားဆိုရိုးစကားအတိုင်းဆိုပဲဆိုရင်တော့အစွမ်းကုန်လို့ဒီလိုပဲဆိုရိုးတော့ရှိတယ်ပေါ့လေတကယ်တော့အစွမ်းတွေဟာကုန်မယ်တော့မဟုတ်ပါဘူးလို့ရမှမသိလိုက်တာတွေရှိကောင်းရှိမယ်အစွမ်းတော့ကုန်တယ်လို့တော့မရှိနိုင်သို့တော်လည်းပဲစိတ်စေတနာကိုအမြင့်ဆုံးထားပြီးတော့ပြုစုလိုက်ကြတယ်လို့ဒီလိုတော့ပြောနိုင်တယ်ပေါ့ဗျာနော်စိတ်စေတနာမေတ္တာကိုဆိုတော်ဘုရားကြီးရဲ့အပေါ်မှာအမြင့်ဆုံးအဆင့်မှာအလုံးတညီတဲ့ထားပြီးတော့ပြုစုလိုက်ကြတာကိုဘုရားရှင်ကိုယ်တော်မြတ်ရဲ့မိန်ခွန်းတော်ထဲမှာပါသွားတဲ့အတိုင်းပဲပြည့်စည်တဲ့ခန္ဓာတွေထဲမှာငါဘုရားရဲ့ခန္ဓာလည်းပါဝင်တယ်ဘုန်းကြီးတို့ဆိုတော်ဘုရားကြီးရဲ့ခန္ဓာကောပါတာပဲဆိုလို့ရှိရင်အလုံးတညီတဲ့ဖြစ်နေတဲ့ဒီသင်္ခါရရဲ့သဘာဝကိုသဘောပေါက်ကြမယ်ဆိုလို့ရှိရင်သောကဖြစ်เสียမရှိပါဘူးပြိဿကြီးနော်အဲ့ဒါကြောင့်ဘုရားမြတ်စွာကထမ်းမှ၍မိန့်တယ်မာသောစီအာနန္ဒခြေသာအာနန္ဒဆိုရင်ပူဆွေငိုကြွေးလို့မနေလိုက်နဲ့မဟာပရိဒေဝီအာနန္ဒခြေသာအာနန္ဒငိုကြွေးလို့များမနေလိုက်နဲ့ဒါဖြင့်ဆိုရင်ပူဆွေငိုကြွေးမနေရင်ဘာလုပ်ရမလဲဆိုတော့ဗဒ္ဒနာမနုယုံဇဗဒ္ဒနာမနုယုံဇဗဒနံအတုချင်းအမှုကောနုယုံဇဗမ္မတတအထုပါလောဗဒနံမိမိလုပ်ရမယ့်ကမ္မတလုပ်ငန်းကိုနုယုံဇအထုပါလောဒါဆိုလို့ရှိရင်ဘယ်သူမှရှောင်မရရင်ပြိတ္တကြီးဘာလုပ်မလဲလို့ဆိုတော့ဗဒနာလုပ်ငန်းကိုသာလုပ်ပါတဲ့ဘာလုပ်ငန်းလဲမိရောလည်းမဟုတ်ဘူးစကလုံးလည်းပိသတယ်အတန်လည်းကြည်မြတယ်မျက်နှာလည်းပဲရှင်လန်းတော်မူတယ်တရားဟောပြန်လာပြီလားပြန်လာပါပြီခင်ဗျာဘုန်းကြီးကရှောက်ပြီးတော့မှ
ဆရာတော်ဘုရားရဲ့ခန္ဓာထဲမှာပင်ပန်းနှိမ့်ဆက်တာများတစ်စုံတစ်ခုဆိုတော့တွေးပါသလားလို့မေးကြည့်လိုက်တော့ဘာမှပင်ပန်းတာနှိမ့်ဆက်တာမရှိဘူးတဲ့ချက်ချင်းဘုန်းကြီးတို့သတိရတယ်ဝေဒနံဝိခံဘိတဝါဆိုတဲ့ဇာလုံးကိုချက်ချင်းဘုန်းကြီးတို့သတိရလိုက်တယ်ဝေဒနံဝိခံဘိတဝါဒီတံကာယိကဒုက္ခံကာယိကဒုက္ခဝေဒနံအမနတိကာရေနဝိခံဘိတဝါတတိပဒံအထကထာမှာပြောတာကဝေဒနံဝိခံဘိတဝါဝေဒနာကိုခွာ၍အဲ့ဒါပေါ်ရရှင်းလင်းစွာနားလည်စေဖို့ဆိုရင်ဝေဒနာအမနတိကာရေနဝိခံဘိတဝါဝေဒနာကိုခွာတယ်ဝေဒနာကိုကြော်တယ်ဆိုတာဝေဒနာကိုမျက်နှာလွှဲတယ်ဆိုတာဘာလဲဆိုရင်အမနတိကာရေနဝိခံဘိတဝါတဲ့စာသင်ထားကြတဲ့ပရိသတ်ဒီစလုံးမှတ်သွားလိုက်ပါတယ်လေအမနတိကာရေနဝိခံဘိတဝါဘာပါတယ်လဲကာယိကဒုက္ခဝေဒနာကာယိကဒုက္ခဆိုတဲ့ဝေဒနာကိုအမနတိကာရေနနှလုံးမသွင်းသောအဖြစ်ကိုယ်၌ဖြစ်နေတဲ့ဒုက္ခဝေဒနာကိုဘယ်လိုတဲ့လဲအမနတိကာရဝေဒနာကိုနှလုံးမသွင်းဘူးဒါဖြင့်ဘာနှလုံးသွင်းနေတယ်လဲလို့ဆိုတော့စတော်ကြီးတစ်ဆက်တည်းပဲပြိမ့်တယ်အသက်ကိုဖြည်းဖြည်းမှန်မှန်ရှူးနေတယ်တဲ့ဒီအချိန်ဒါပဲလောက်ရမှာဆက်မိတ်တယ်ပြီးတော့ကိုယ်၌ဖြစ်နေတဲ့ဒုက္ခဝေဒနာကိုနှလုံးမသွင်းပါဘဲနဲ့စတော်ဘုရားကြီးဘာနှလုံးသွင်းနေတယ်လဲဖြည့်ပြီးသွားပြီထွက်လေဝင်လေကိုနှလုံးသွင်းနေတာအဲ့ဒါကြောင့်ဘာဖြစ်တာလဲဝေဒနာကိုကြောသွားပြီးတော့စိတ်ဘာဖြစ်နေတာလဲကြီးနေတာကာယိကဒုက္ခတော့ရှိမယ်ပေါ့ပြိဿကြီးစေတသိကဒုက္ခမရှိဘူးတဲ့ဝေဒနာကာယိကဒုက္ခဆိုတဲ့ဝေဒနာကိုအမနတိကာရေနနှလုံးမသွင်းသောအပြဝိခံမေတ္တာခွာတော်မူလိုက်၍တို့မြအသက်ကိုဖြည်းဖြည်းမှန်မှန်လေးရှုပြီးတော့လှုပ်လှုပ်နေရတယ်ဖြည်းဖြည်းမှန်မှန်ဆိုတော့တတိပဒသုပါဠိတော်မှာသက်ရှုနည်း၄နည်းပြအဲ့ဒီထဲမှာတစ်ခုသောနည်းသည်ဒီကံဝါအတ္တသံတော်ဒီကံအတ္တသံမိတိပဇာနာတိဒီကံဝါပတ္တသံတော်ဒီကံပတ္တသံမိတိပဇာနာတိအသက်ကိုရှည်ရှည်မြင့်မြင့်ရှုသွင်းတယ်ဆိုရင်ရှည်ရှည်မြင့်မြင့်ရှုသွင်းတယ်လို့သိအောင်ရှုတဲ့အသက်ကိုဖြည်ရှည်ရှည်မြင့်မြင့်မှုတ်ထုတ်တယ်ဆိုရင်ရှည်ရှည်မြင့်မြင့်မှုတ်ထုတ်တယ်ဆိုတာကိုသိအောင်ရှုလို့တတိပဒံပါဠိတော်မြတ်စွာဘုရားဟောထားတာရှိတော့ဖြည်းဖြည်းလေးရှုနေတာလို့မိန့်တော်မူလိုက်တဲ့အချိန်ချက်ချင်းဒီပါဠိတော်ဘုန်းကြီးတို့ကလည်းပဲအကုန်လုံးပါဇတ်ထဲရှိတတ်ပြီးသားဆိုတော့တို့ပဲလျှောက်လိုက်တဲ့ဆရာတော်ဒီတတိပဒံပါဠိတော်ကြီးနဲ့ဆရာတော်ရဲ့ကျင့်သုံးတော်မူပုံနဲ့တော့တထက်သေးပါဗျာဆိုတော့အေးတဲ့ဆိုပြီးတော့ပြုံးပြီးတော့မျက်စိမိတ်သွားပြီးနောက်ထပ်ပါမှမပြောတော့အဲ့ဒီတော့ဘုန်းကြီးတို့ပရိသတ်ကြီးမာသောစိတ်ဆိုရင်ပူဆွေးငိုကြွေးလို့မနေကြနဲ့မာပရိဒေဝီမိတန်းလို့များမနေကြနဲ့ဘာဖြစ်သလဲအသံလီနေနစိတ်တေနတွန့်ဆုတ်ခြင်းလည်းမရှိတဲ့စိတ်ဖြင့်အတိဝိကတိတေနစိတ်တေနလောအလောကြည်လင်ရွှင်လန်းနေသောစိတ်ဖြင့်ဘယ်လိုတဲ့လဲတွန့်ဆုတ်ခြင်းမရှိသောစိတ်ဓာတ်နဲ့ကြည်လင်ရွှင်လန်း၍နေသောစိတ်ဓာတ်ဖြင့်ဝေဒနာကာယိကဒုက္ခဆိုတဲ့ဝေဒနာကိုဣဇဝါသိကောင်းစွာမသွေသီးခံတော်မူခဲ့ရှာလေတည်းအဲ့ဒါဘာလဲဆိုရင်ဗဒါနာအလုံးတဲ့ပြိဿရဲ့အဲ့ဒါဘာပါတဲ့လဲဗဒါနာအနုယုံစဗဒါနာအဲ့ဒီလိုဗဒါနာလုပ်ငန်းတွေကိုဗဒါနာဒီလိုတကယ်လုပ်ရမယ်ဗဒါနာလုပ်ငန်းမျိုးတွေကိုအနုယုံစထားကောင်းစွာမသိအားထုတ်တော်မူကြကုန်ရာတည်းအရှင်အာနန္ဒာအမြတ်စွာဘုရားကိုယ်တော်မြတ်မိန့်ကြားတော်မူတဲ့စကားများဘုန်းကြီးတို့ယေရှုရှင်ဆရာတော်ဘုရားကြီးကအ
na piusu ne jare da bi mya a syawanji mya a main jaro muje mya ne boyi ga shin ji lai do ha do sia atwe soyin sia pu swei sia ngo jwe sia ba ma mashi bu ko chit lon jin nyo lon lo khwe twa ya lo da soyin yin phit me so ro atwe do boyi do pရိသတ်ji soyin sia mashi da takae be thei jare lo boyi do di lo ko yong ji tha de noအဲ့ဒီမှာရှင်အာနန္ဒမထေရမြတ်စွာဘုရားကိုရောမြတ်အနာရောက်တော့ဘုရားမြတ်စွာကဒီစကားရည်မိန့်ချပြီးတဲ့အခါရှင်အာနန္ဒကိုဘုရားကိုရောမြတ်ကဆက်ပြောသေးတယ်จิตအာနန္ဒမေးစရာရှိတာဒီမေးထားလိုက်ဘုရားရှင်ကိုရောမြတ်ကရှင်အာနန္ဒရဲ့ဂုဏ်ကျေးဇူးတွေကိုလည်းမြောက်များစွာဒီနေရာပြောတယ်ရှင်အာနန္ဒရဲ့ဂုဏ်ကျေးဇူးအများကြီးပြောတဲ့အထဲမှာတစ်ခုဟာဘုန်းကြီးတို့နဲ့ဘုန်းကြီးတို့ပရိသတ်တွေနဲ့ဆရာတော်ကြီးရဲ့တပည့်တရားဓမ္မတွေနဲ့အကြောင်းတဲ့သံဃာတွေနဲ့နိုင်ငံတော်ဆိုရပါဝင်တဲ့အနိကပြုစုစောင့်ရှောက်ရေးအဖွဲ့နဲ့တော့အရှင်အာနန္ဒာအဘုရားမိန့်တဲ့စကားနဲ့ဟာဒီမှာတစ်ထပ်ထဲလာကြဒီကရတံခောတိအာနန္ဒတတကတောပိစုပတိတောမေတ္တေနကာယကမ္မေနမေတ္တေနဝစီကမ္မေနမေတ္တေနမနောကမ္မေနအာနန္ဒရှင်သာအာနန္ဒဒီကရတံကြာမြင့်စွာသောနေညင်တို့ကာလပတ်လုံးကြာမြင့်စွာသောနေရညင်ဒီကာလပတ်လုံးတဲ့တွန်သင်ရှင်သာအာနန္ဒသည်အဟံငါဘုရားရှင်ကိုရောမြတ်ကြီးရဲ့ပေါ်မှာမေတ္တေနာကာယကံမေနမေတ္တာကာယကံဖြင့်မေတ္တေနာဝစီကံမေနမေတ္တာဝစီကံဖြင့်မေတ္တေနာမနောကံမေနမေတ္တာမနောကံဖြင့်ပိစုပတ္တိတော်ပြုစုစောင့်ရှောက်ခဲ့ပြီဗိဓာယေရှင်အာနန္ဒကိုဘုရားပါမိန်တယ်လဲကြာမြင့်စွာသောကာလတို့ပါလုံးจิตအာနန္ဒသင်သည်ငါဘုရားရှင်ကိုရောမြတ်အပေါ်မှာမေတ္တာကာယကံနဲ့လည်းပြုစုခဲ့ပြီးပြီမေတ္တာဝစီကံနဲ့လည်းပြုစုခဲ့ပြီးပြီမေတ္တာမနောကံတွေနဲ့လည်းပဲပြုစုခဲ့ပြီးပြီအဲ့ဒါကခဏကလေးတဲ့လားဒီကရတံကြာမြင့်စွာသောနေညင်းတို့ကာလပတ်လုံးအစွမ်းကုန်ပြောကြဆိုလို့ရှိရင်နှစ်ပေါင်း102နှစ်တို့ကာလပတ်လုံးဘုန်းကြီးတို့ဆရာတော်ကြီးကိုတတိုင်းလုံးတပြည်လုံးအကုန်လုံးပြိတ္တရဲ့မေတ္တာကာယကံနဲ့လည်းပြုစုခဲ့ကြတယ်မေတ္တာဝစီကံတွေနဲ့လည်းပြုစုခဲ့ကြတယ်မေတ္တာမနောကံတွေနဲ့လည်းပဲစိတ်ထဲကနေမေတ္တာဒီထပ်ထပ်ပို့ပြီးတော့ပြုစုခဲ့ကြတယ်အဲ့ဒါဆိုလို့ရှိရင်ဘုန်းကြီးတို့တပည့်တရားတော်မတွေဘက်ကအကုန်လုံးဘာတွေရလိုက်လဲကတ္တပုံညောတိတောအာနန္ဒအာနန္ဒจิตအာနန္ဒတောသင်သည်ကတ္တပုံညောကောင်းမှုတွေကလုံလောက်စုဆောင်းခဲ့ပြီးသည်အသိဖြစ်၏ဒါဆိုလို့ရှိရင်ကောင်းမှုတွေအလုံအောင်လောက်စုဆောင်းထားပြီးပြီပဲတဲ့ပြိဿကြီးသံဃပိတာသံဃဖခမီးတော်ဖြစ်တော်မူတဲ့တော်ဘုရားကြီးကနှစ်ပေါင်းများစွာသောကာလပတ်လုံးဝှကြီးဝငယ်ပြုကြတယ်အ ਨੇ ဆုံးကျောင်းထဲမှာတစ်ဖက်စီကလေးလှဲလို့ခွက်ကလေးဗကံကလေးဆေးလို့တောက်ရီကိုသုံးရီအိုးရေဖြည့်လို့ကုရီတွေအိမ်သားတွေတန်ရှင်းလို့ရေထဲလို့အိုးမိဘညာကဆွမ်းကွန်းကိုချက်ပြုတ်လို့အဲ့ဒီလိုဝေယံဝိဇ္ဇာဟိုးလူမမြင်တဲ့ကြောင်တဲ့မှောင်တဲ့ကနေပြုစုတာကစပြီးတော့အထင်ရှားအခုလိုဝေယံဝိဇ္ဇာကြီးကြီးမားမားပြုစုတာအထိအလုံးသောဝေယံဝိဇ္ဇာကုသိုလ်တွေကဘုန်းကြီးတို့နှစ်ပေါင်းများစွာဘာဖြစ်ပြီလဲဒုနဲ့ဒေနဲ့စူဆောင်းခဲ့ပြီးပြီတဲ့ဘာမှမပြုစုလိုက်ရဘူးခဲ့ဆိုပြီးတော့ဝမ်းနည်းเสียများရှိအောင်မလားအရှင်အာနန္ဒကိုဘုရားဒါပဲမိန့်တော့ဘုရားမိန့်တဲ့စကားကိုကြားလိုက်ရင်ဘုန်းကြီးတို့ပြိဿလည်းပဲဒါအတွက်ရှင်းနှက်เสียပါပဲတဲ့ဟုတ်လားကတ္တပုံညောတိတောအာနန္ဒအာနန္ဒจิตအာနန္ဒတွန်သိတိကတ္တပုံညောကောင်းမှုတွေကိုလုံလောက်စုဆောင်လို့ထားခဲ့ပြီးသည်အသည့်ဖြစ်ပါပဲ၏တသမထိုကြောင့်တွန်သိသည်ပဒနာပဒါနလုပ်ငန်းကိုသာလည်းပရိသတ်ကြီးဘာလုပ်ငန်းလဲမိမိတော်ကျေးဇူးရှင်ဆရာတော်ရှောင်သွားတော်မူတဲ့လမ်းကိုကြည့်လိုက်နောက်ဆုံးချိန်လေးမှတော့ဝေဒနာကိုသိခံနိုင်အောင်ပရိသတ်ကြီးလှုပ်သွားတယ်နော်ပဒါနာလုပ်ငန်းကိုသာလျှင်အနုယုံစေထားကောင်းစွာမသွေအာထုတော်မူကြကုန်ရာတည်းจิตအာနန္ဒမေးစရာများရှိရင်မေးလိုက်ပါ
ဆိုတော့အရှင်အာနန္ဒကိုရောကြီးကဘုရားရှင်ကိုရောမြတ်ကိုမေးလျှောက်ထားတယ်တော်တော်များရှိတဲ့အထဲမှာခုနကနံပါတ်5အချက်နဲ့ပတ်သက်တာလေးပေါ့လေဘုန်းကြီးတို့ကဒီမှာစတော်ဘုရားကြီးဘာကြောင့်ဒီနံပါတ်5ကိုချက်မှတ်တယ်လဲဆိုတာလေးဟာပါဠိတော်ကြီးများနဲ့သွားပြီးတော့တော်တန်တိုက်ဆိုင်နေတာလေးသတိရတယ်စုံဓမထေရနဲ့ပတ်သက်လို့ဘယ်လိုကျင့်သုံးရမလဲမေးတယ်စုံဓမထေရဆိုတဲ့ဥစ္စာဟာဘုရားရှင်ကိုရောမြတ်သိတ္တမင်းမြတ်တောထွက်တဲ့နေ့တုန်းကစုံဓတဲ့ပြိဿကြီးပြင်လိုက်သန္နမထေရပြန်ပြောပါတယ်လေသန္နမထေရနဲ့ပတ်သက်လို့ဘယ်လိုကျင့်ရမလဲဒါဆိုသိပြီမြင်ပြီဆိုရဟုတ်လားသိတ္တမင်းမြတ်နဲ့တရက်ထဲလဲဖွာတယ်အတူတူလဲကစားတယ်တောထွက်တော်လဲသူပဲတော်ကြီးတဲ့လိုက်ပို့လိုက်တယ်နောက်ဘုရားလည်းဖြည့်ပြီးတော့နေပြီးတော့လည်းပြန်ရောက်ရလက်ဝဲရံကသာရိပုတ္တရာလက်ရံကရှင်မောက္ကလံအလုတ်ကျွေးကရှင်အာနန္ဒာဒီလိုတွေဖြစ်လာတော့မှတရက်ထဲဖွာအတူတူငယ်ငယ်တွေကလက်ပင်ပဲကစားခဲ့တဲ့ဆန္ဒတာမကျေနပ်ဘူးငါကတရက်ထဲလည်းဖွာသေးငယ်ငယ်တွေကလက်ပင်ပဲအတူတူလည်းကစားသေးတောထွက်တော့လည်းငါပဲလိုက်ပို့လိုက်ရတယ်နောက်ကြမှာဟိုလူကဝင်းလာလက်ဝဲရံဒီလူကလက်ရံဆိုပြီးတော့သာရိပုတ္တရာမောက္ကလံတို့ကိုသန္နမထေရကအယိုသေးမပြုဘူးပြိဿကြီးဘုရားနဲ့ဖွားပဲတော့ဆိုပြီးတော့မာနတွေဝင်းနေတာဘုရားပြိဋိဘာဆန်တဲ့နေအတိဆန္ဒဟာမဉ္ဇဉ်ဘုံညာဘာမရဘူးအဲ့ဒီမာနကြောင့်အဲ့ဒါကိုမေးတာဒီဆန္ဒဘုရားမရှိတော့ဘူးဘုရားတဲ့အဲ့တော့ဘုရားရဲ့ဖွားပဲတော့ဆန္ဒကိုဘုရားမရှိရင်ဆုံးမဖို့တော်တော်ခက်မယ်ဘုရားမျက်မှောက်မှာတော့ဘုရားဆုံးမလို့မရတဲ့ကိုတော့ဒီကိုတော့အတွက်ဘယ်လိုလုပ်ရမလဲလို့ဆိုပြီးတော့အရှင်အာနန္ဒမေးတဲ့မေးခွန်းတွေအများကြီးထဲမှာဒါလေးတစ်ခုပါတယ်ဤတော့ဘုရားမြတ်စွာကတေနာဤအာနန္ဒသံနောဗျမတန္တောတတဘောအာနန္ဒစေတအာနန္ဒတေနာဤသို့သောပြပါမူကသံနတသံနမတေအာဗျမတန္တောဗျမတံကိုတတဘောပေးလိုက်သံနမထေကိုဗျမဒံထားလိုက်တဲ့ဣဒကြီးရဲ့ဗာဒံထားမယ်ဗျမတံဆိုတာကကောင်းရာကိုလည်းမပြောနဲ့တော့ဆိုတာလုံနေတော့လည်းမတန်းနဲ့တော့ကောင်းအစိုးဒီနှမျိုးမပြောဆိုပဲမဆက်ဆံပဲအဲ့လိုမာနကြီးတဲ့ကိုတော့ကိုဒီတိုင်းထားလို့အရှင်အာနန္ဒမေးလိုက်တဲ့အတွက်ကြောင့်ဘုရားရဲ့ဖွားပဲတော်ဆန္ဒအပေါ်မှာသံဃာတော်တွေဆက်ဆံရမယ့်စည်းကမ်းတစ်ခုကိုဒီမှာရလိုက်ပြီးတော့အရှင်အာနန္ဒကမေးသေးတယ်ကထံပတိပိစီမမယံပန္တိမာတုကာမေတုဘုံတော်ကြည်တော်မူသောမြတ်စွာဘုရားမာတုကာမေတုမာတုကမ္မတို့နဲ့ဝါအမျိုးသမီးတို့အပေါ်မှာကထံပတိပိစီမတပည့်တော်တို့ဘယ်လိုကျင့်သုံးရကောင်းမလဲဒါမေးလိုက်တယ်ဤတော့ဘုရားရှင်ကိုရောမြတ်ကအတ္တတနံခောအာနန္ဒသာဓုจิตအာနန္ဒမာတုကာမတွေကိုဘယ်လိုဆက်ဆံပေါင်းသင်ရမလဲဆိုရင်အတ္တတနံအာနန္ဒသာဓုတဲ့အဲ့ဒါမမြင်အောင်သာနေလိုက်တော့ဘယ်လုံးလဲမာတုကာမတွေဘယ်လိုပေါင်းသင်ဆက်ဆံရမလဲจิตအာနန္ဒအတ္တတနံအာနန္ဒသာဓုအဲ့ဒါမတွေးအောင်နေတဲ့အကယ်၍များတွေးနေရင်ဘယ်လိုလုပ်မလဲတဲ့အနန္လာဘောအာနန္ဒသာဓုစကားမပြောဘဲနေจิตအာနန္ဒအကောင်းဆုံးပဲတဲ့အာရှောင်းမရစကားပြောနေရရင်ဘယ်နဲ့လုံးမလဲအေးအဲ့ဒါဆိုရင်တော့တတိပိစုပဋ္ဌာတ္တပါတဲ့စကားပြောရရင်တော့တတိသာထားတော့တဲ့ဒီလိုပြောသွားတာအဲ့ဒါကြောင့်ဘုန်းကြီးတို့ပြိဿကြီးဆိုတော့ဘုရားကြီးကဒီမှာသူ့ရဲ့ရုပ်အလောင်းတော်နိနာလာပြီးတော့အမျိုးသမီးတွေရွတ်ဆိုတာတွေဘာတွေမလုပ်ချနဲ့ဆိုတဲ့ဥစ္စာဆိုဘုရားကြီးစဉ်စဉ်စားစားတာစီမံထားခဲ့တဲ့ဒါဩဝါဒပဲတသာသနာလုံးရဲ့ဒါလမ်းညွှန်ဖြစ်သွားတယ်နောက်ဆုံးနေ့မှာပေးတဲ့ဩဝါဒမို့လို့တသာသနာလုံးရဲ့လမ်းညွှန်ဖြစ်သွားတယ်နိုင်ငံတော်ဩဝါဒစရိယဆိုတဲ့ဘွဲရစိတ်နဲ့လျော်ညီစွာတနိုင်ငံလုံးကိုဒါပေးသွားတဲ့ဩဝါဒပဲဩဝါဒပေါင်း33ချက်မိမိရဲ့ယုတ်ကလကိုဘယ်လိုစီမံခန့်ခွဲရမလဲဆိုတာနဲ့ပတ်သက်ပြီးတော့73ချက်ပေးသွားတဲ့ဩဝါဒစာပဲဒီအလုံးရထားပြီးတော့ရထဂုရုဆိုတဲ့ဘောရစိတ်ကလည်းစတော်ဘုရားကြီးလူခန္ဓာမူထားတယ်ရထဂုရုဆိုတာကရထတိုင်းပြည်ဂုရုဆိုတာဆရာတိုင်းပြည်ရဲ့ဆရာပိပိတတအဲ့ဒါတိုင်းပြည်ကိုအဲ့ဒါအဆုံးအမဩဝါဒပေးသွားတာအဲ့ဒါကြောင့်မလို့ဒီကနေ့စတော်ဘုရားကြီးရဲ့နောက်ဆုံးနေ့မှာဒီဩဝါဒတွေကိုဘုန်းကြီးတသွေးမတိတ်လိုက်နာပြီးတော့အလုံးဆောင်ရွက်လိုက်ကြရတာဟာလည်းပဲဩ
Oh, the beat, my gong PB, the beat PB ball. Sia gong the beat PB, Sia, no son of Gago. Lina, Gwen Yalay Tago got that bonito, Alumbo, Nangana Suya power, that Queen Gong Tia. Now, songs are the cool, Lina Gwen Yalay Tagala, they beat a Queen Yeta, Count Bonito, Trosite one time. Adana day alone, Greta, or a Pivagera. Guy bed, Yokala, Danger, Kanama. Korea bedtime me away any la night on. A man named Magada Vedi Agisa Alla was going down your switching kind to Ayame, swinging again, Seaman Lanyamu Alma Colosia. A man don't think you don't name a machine of Tombo to Chichu Pacha and Yoso Puja. Lay my yo to body Jim Yago, the Paluga Paya, so of Mapache and Taluya. Among Naja, the relation of Maduka Mamia, Loma Yoso, Mapuya. Nizin Yabene, they have with a chimpaya, your Washington buyout. Kone Jaloshi and Tangane Dirashimia, a Lu Adan Akunigo, Lemakaya. Chayang saying la, Yo Dinima Levy, Kana Chiches and Wekon Lupan can be dangerous canary Mapuloya. Namakoma, a Yo Miago, Piacha, Midinjo, Yue, Piamiago, Iavari, Mieteto, Miolayami, Namakoma. Kadambati Besima Maya Mani Dada Gadata Tariri Bani Bagawa Bono Jiro Mudomia Zambaya Maya Vilo Rudi Dada Gadata Tariri Piashin Kuromia Yokaladoma Kadambati Besima Belomia Chindong Biro Nijaya Bagomini Pia Bono Jiro Mudomia Zambaya Piashin Kuromia Yokalado Viro Bello Chindong Yamale Sianana Dale, Mibu de Breda. You know, Bayashin Goromia, Pichabo, Naku, Breda, you say, Machizama. Yasa Baya Brainy Bandu Beijing, Jokalago, Pelu, Luamle, the Vido Basson Yamle. The main one, Yasa Biaga, Abiawada, Domi, Ananda, Dada, Gadada, Drira, Buzaya. Ananda Chita Ananda Dagada Kodamia Shinkuromia, the Rira Buzaya, Yokalago Buzo Jensore, Bikesama. Don't make the note really Abiawada, Jongja, Masaja Gondi, Hota, Pijago. Cheta Ananda Abia Shinkuromia, Yokalago, Ninju, Kesago, Chetado, Bama, Jongja Masai. Later, Yokalago, Ninju, Tangarori. Jongja Masai Bane. That's all she, Bia Yokala Buzo, Jongja Masaya Buso, da Luga Jongja Simile. Enga Domi Ananda Taradi Gadadandu, Yozada Taradi Abamada Adabino Bahida da Wiharada. Cheda Ananda Abiyashin Guru Miaka, Chedaro Rego, Daidon Mare, Marate, and Nip Tarashi, Longan Rego, Dale, Yozata, Ato Jago Law. Narati Gadata, and if Nara Pare Aludi go Atoja, Predaji, Babu Atawa. Era Lanyo me, Pia Lanyo Dwarago, Tigri Buinos Robia Yiga, Mino Mubi Jita Deke. Narati Gadata Nitarashi, the Lunganigo Atoja. Narati New Yonzata Nitarashi, the Lunganigo Than Jinja Lena Neja. Abamada Adabino Bahida da Wirada Mame Malayo Tadi Pina Waria and Jendon de Tanya. That's when you go up a long so the Gunaga Barati Gadata Bredaji. The Lubiomale Era you go like Java Barati Gadata Jambiova home. And if Tarashi Lungan we go Adoja, the Paya Mengome. When you do Jesus of Yajiga, Daji Bido, Di Marandi, Jira, Bredai. And if Nara Majira, Maloja Nesore, Zaga, Malombi met. And if Nara Shira go, Lojalo, so in Nara Majira, Malonesore, Debiga, Bibidabe. Hola? E Digani, any dance on Yanida, Goga, Di Ponido. Then I saw ya bowing, Tangaro, the Vida Garamariba, Along Kankong like Jara, Barata Loganigo, Ponido Digni, look on Yare. Atarata Lungani Bonito di Savana Poema Mapa. Bandananda Kadia Bandita, Biamana Bandita, Gahabadi Bandita, Dadaga Debi Badana.
အာနန္ဒစေတအာနန္ဒခတ္တိယပန္တိတာပိမင်းပညာရှိတို့သည်လေတန်တိရှိကြလေကောင်း၏ဗျမနပန္တိတာပိဗျမနပညာရှိတွေလည်းပဲတန်တိရှိနေကြကောင်း၏ကဟပတိပန္တိတာပိတတိသကြွပညာရှိတို့လည်းပဲအတ္တိတန်တိရှိနေကြလေကောင်း၏တေတော်မင်းပညာရှိရဲ့ဗျမနပညာရှိရဲ့တတိပညာရှိရဲ့ဒီပုဂ္ဂိုလ်တွေဟာလေတတ္တဂတိတတ္တဂတခေါ်တွင်ဘုရားရှင်ကိုရမြတ်ရဲ့အပေါ်မှာဘိပသနာလောအလွန်ကြီးညိုကြတယ်။မြတ်စွာဘုရားအပေါ်မှာအလွန်ကြီးညိုကြတယ်တဲ့ဘယ်သူတွေလဲဆိုတော့ဒီပါဠိတော်မှာ၃မျိုးထုတ်သွားတယ်။ခတ္တိယပန္တိတာဗျမနပန္တိတာကဟပတိပန္တိတာဟိုးနှစ်ပေါင်း2500ကျော်ရဲ့လူနေမှုလူသဘာဝကိုကြည့်ပြီးတော့ဒီစကားမိတ်တာခတ္တယပန္တိတာမင်းပညာရှိတွေကငါဘုရားမြတ်စွာကိုသိကြည်ညိုကြပါလေဗျမနပန္တိတ်တွေလည်းပဲငါဘုရားမြတ်စွာကိုသိကြည်ညိုကြတာလေရှိတယ်လူသမန်ပေါ့လေမင်းလည်းမဟုတ်ဗျမနလည်းမဟုတ်တဲ့တခြားတတိတရွှဲကုံတယ်လဲလုတ်တွေလည်းပဲဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေငါဘုရားမြတ်စွာကိုဗါတယ်လေကြည်ညိုကြပါတယ်ပန္တိတဆိုတဲ့ပညာရှိအုပ်စုဒီမှာ၃စုပါတယ်နော်ခတ္တိယပန္တိတာမင်းပညာရှိဗျမနပန္တိတာဗျမနပညာရှိလို့ပဲပြောပုံနာလို့မပြောလိုက်နဲ့တူတူပါပဲပြီးတော့ဗါလဲကဟပတိပန္တိတာတတိတရွယ်ကုံတယ်လေလို့ပညာရှိအဲ့ဒီပညာရှိ၃မျိုးတို့သည်တတ္တဂတအပေါ်မှာဘုရားအပေါ်မှာဘယ်လိုပါလဲကြည်ညိုကြတယ်ဒေတတဂတသတရိရပူဇံကရိတန္တိတဲ့တေတော်ပညာရှိ၃မျိုးတို့သည်တတဂတသတရိရေတတဂတသတတဂတကောတင်ဘုရားရှင်ကိုရောမြတ်ရဲ့တရိရပူဇံယုတ်ကလတော်ကိုပူဇော်တဲ့အမှုကိုကရိတန္တိကောင်းစွာမသွေပြုလုပ်ကြဘေကောင်းလိုက်တည်းจิตอานันดาငါဘုရားရဲ့ယုတ်ကလပူဇော်ပွဲကိုဘယ်လိုလုပ်ရမလဲလို့จิตသားတို့တွေကြောင်းကြမဆိုင်ပါနဲ့တဲ့အနှစ်သာရရှိတဲ့အလုပ်တွေကိုလုပ်ကြစမ်းပါမင်းပညာရှိတွေတထေးကြွယ်ကုံတယ်လေလို့ပညာရှိတွေပုံနာပညာရှိသို့မဟုတ်ဗျမနပညာရှိတွေဟာငါဘုရားမြတ်စွာကိုသိကြည်ညိုကြအဲ့ဒီလိုကြည်ညိုကြတဲ့ခတ္တိယပန္တိတဗျမနပန္တိတဂဟပတိပန္တိတဆိုတဲ့ပုဂ္ဂိုလ်တွေကငါဘုရားမြတ်စွာရဲ့ယုတ်ကလပူဇော်ပွဲကိုသူတို့ကြောင်းကြစိုက်ပါလိမ့်မယ်တဲ့ဒီလိုပြောသွားတယ်ဘုရားမြတ်စွာရဲ့ယုတ်ကလပူဇော်ပွဲကိုကြောင်းကြစိုက်မဲ့ပုဂ္ဂိုလ်တွေက1ခတ္တိယပန္တိတာပြီးတော့ဗျာမနပန္တိတာ2 3ကဟပတိပန္တိတာအရှင်အာနန္ဒာကဆိုရင်ပြီးတော့တာဝန်ကြီးတော့တော်တော်ကြီးတာပဲဘုရားယုတ်ကလတော်ကြီးတစ်ကမ္ဘာလုံးဝိုင်းအောင်ပူဇော်တဲ့မြတ်စွာဘုရားယုတ်ကလတော်ရဲ့အန္တိမပူဇော်ပွဲတို့ဘယ်လိုများလုပ်ရမလဲဆိုတဲ့လုံထုံးလုံနည်းလေးကိုဘုရားစီမေးလိုက်တာဘုရားကចេတအာနန္ဒာအဲ့ဒါကြောင့်ကြဆိုင်မနေနဲ့တဲ့မင်းပညာရှိတွေလုပ်လိုက်မယ်တဲ့ဗျမနပညာရှိတွေလုပ်လိုက်မယ်တဲ့ပြီးတော့တထေးပညာရှိကုံတယ်လေလို့ပညာရှိတွေလုပ်ကြလိမ့်မယ်ဒီလိုမဟုတ်လားဒီကနေ့ဘုန်းကြီးတို့ရွှေသာဆိုတော့ဘုရားကြီးကမှာတမ်းမှာရေးသွားတယ်မိမိရဲ့ယုတ်ကလရွှေကျင်ခိုင်းအပ်ဆိုပေမဲ့ရွှေကျင်ခိုင်းတော့ဘုန်းကြီးတို့တိုက်တန်ဃာတွေကအလိုက်တာပဲဒါပေမဲ့တာဝန်အရရကိုဒီကနေ့ခတ္တိယပန္တိတဖြစ်တော်မူတဲ့နိုင်ငံတော်ဆိုရကနေတာဝန်ယူသွားသည်ဖြစ်ခြင်းကြောင့်တန်ဃာတော်ရှင်မြတ်တွေရဲ့ပခုံးပေါ်မှာပရိသတ်ကြီးဒီတရိဒပူဇာကိစ္စဟာပေါ့ပါဖြစ်သွားတယ်နော်ဒီတော့ဆိုဘုရားကြီးရဲ့မှာတန်းတွေကဒီပါဠိတော်တွေကိုကြည်ပြီးတော့ဒီမှာတန်းတွေကိုရေးထားပြခဲ့တာမဟုတ်လို့တကယ်သာရထအနှစ်သာရရှိတဲ့မှာတန်းများဆိုပြီးတော့ပရိသတ်ကြီးဒါဘုန်းကြီးတို့အနာဂတ်သာသနာအတွက်ဒါဟာလမ်းညွန်ပြုကြရဒါဆိုလို့ရှိရင်မင်းပညာရှိတတိပညာရှိဂုဏ်သက်ပညာရှိတွေကပုံနာပညာရှိတွေကဘုရားယုတ်ကလပူဇော်ပွဲလုပ်ကြမယ်ဆိုရင်သူတို့အတွက်လမ်းညွှန်ချက်ပေးထားခဲ့ပါဗျာသူတို့တွေကိုတပည့်တော်ပြောလိုက်ပါမယ်ဘယ်လိုလုပ်ရမယ်ဆိုတာဆိုတော့ရှင်အာနန္ဒာပြီးတော့ဘုရားရှင်ကိုရောမြတ်ကယထာကောအာနန္ဒရိညောစင်္ကဝတိတသရိပฏิပိဇန္တိဧဝတတကတသသရိပฏิပိစိတပံအဲ့ဒီလိုဆိုရင်จิตအာနန္ဒာလေးကျွန်းလုံးကိုဆိုရတဲ့စัจ जा မင်းရဲ့ယုတ်ကလကိုဆောင်ရွက်သလိုတဲ့ငါဘုရားရဲ့ခန္ဓာကိုယ်ကိုလည်းဒီတိုင်းဆောင်ရွက်ကြ
ဆက်ကြမင်းယုတ်ကလကိုပူဇော်ပွဲလုပ်သလိုငါဘုရားရဲ့ခန္ဓာကိုယ်လည်းဒီတိုင်းဆောင်ရွယ်ဆက်ကြမင်းယုတ်ကလဘယ်လိုလုပ်သလဲဘုရားဆိုတော့မှဘုရားမြတ်စွာကရေညောအာနန္ဒသက္ကဝဋ္ဌိသတရိရံအဟတိနဝဋ္ဌိနဝေထင်တိခြေသာအာနန္ဒစัจ जा မင်းကြီးရဲ့ခန္ဓာကိုယ်ကိုအစာမချေရသေးတဲ့အဝတ်အသစ်ဆက်ဆက်နဲ့ရှေးဥစွာရစ်ပတ်တယ်အဲဒီနောက်ကြတော့ဘာလို့လဲအဟတိနကပ္ပသေးနဝိဟတိနကပ္ပသေးနဝေထင်တိဝိဟတိနကပ္ပသေးနဝေထင်တိဆိုတာကသေးသေးချာချာဝါစီတွေထွက်သွားအောင်ဖတ်ထားတဲ့ဖြူဖွေးနေတဲ့ဝါခွန်းနဲ့တထပ်ပတ်ပြီးတော့မှပိတ်ဖြူတန်းစင်နဲ့တထပ်ပတ်တယ်ပြီးတော့ဝါခွန်းနဲ့တထပ်ပတ်တယ်အဲဒီလိုဝါခွန်းတထပိတ်ဖြူတထဝါခွန်းတထပိတ်ဖြူတထအထပ်ပေါင်းပရိသတ်ကြီးချုံးလိုက်အထပ်ပေါင်း900တဲ့ဒီလိုပတ်ပါတဲ့စัจ जा မင်းခန္ဓာကိုယ်ကိုလို့တို့ငါဘုရားရဲ့ခန္ဓာကိုယ်ဒီတိုင်းလောက်ကြသိချမှားတယ်အဲလိုဝါခွန်းနဲ့ပိတ်ဖြူအထပ်900ပတ်ပြီးတော့ဒါဘယ်လိုလုပ်မလဲဆိုတော့ရွှေတလားထဲမှာထည့်လိုက်ပရိသတ်ကြီးရွှေတလားထဲမှာထည့်ပြီးတဲ့အခါကျတော့မှနန္တာထင်းပုံပေါ်မှာတင်ပြီးတော့နန္တာထင်းနဲ့ပူဇော်ကြသဗ္ဗဂန္ဓာနစိတကံကရိတောရိညောစက္ကဝဋ္ဌိသတရိရံဇာပင်တိကျွင်းကြံတဲ့အဲ့ဒီအယုဓာတ်တော်များကိုတပည့်တို့ဘယ်လိုဆောင်ရွက်ရမလဲဖေယယတာကောအာနန္ဒရိညောစက္ကဝဋ္ဌိသတရိရေပฏิပိဇာနိတတကရတတရိရေပฏิပိစီတပံจิตာအာနန္ဒစัจ जा မင်းရဲ့ခန္ဓာကိုယ်ကကျွင့်ကြံတဲ့အယိုးတွေကိုဆောင်ရွက်သလိုပဲငါဘုရားရဲ့ခန္ဓာကိုယ်ကကျွင့်ကြံတဲ့အယိုးကိုလည်းဒီတိုင်းဆောင်ရွက်တဲ့အဲ့ဒါဆိုရင်ဘယ်လိုလုပ်မလဲသာတုမပတိတတကတတထုပောကာတဘောသာတုမပတိလံလေးကွာဆုံးတဲ့နေရာမှာတတကတခေါ်တဲ့ဘုရားရှင်ကိုယ်တို့များအတွက်ထုပောစီတီကိုကာတဘောတည်ရမယ်လမ်းလေးကဆုံတဲ့နေရာမှာဘုရားရှင်ရဲ့ယုတ်ကလကကျွင်းကြံတဲ့အယုဒ္ဓကိုပြိဿရေပါလုံးမလဲဇေရီတေတဲ့သူပါရဟအဲ့ဒီနေရာမှာ17ပဲจิตအာနန္ဒဇေရီထိုက်သောပုဂ္ဂိုလ်၄မျိုးဆိုပြီးတော့ဆက်မိတ်နေဇေရီထိုက်သောပုဂ္ဂိုလ်၄မျိုးကတေမြတ်စွာဘုရား2ပြည့်စေကဗုဒ္ဓ3ကအရိယာယဟန်4ကစัจ जा မင်းတဲ့အဲ့ဒီ4ယောက်ဟာထူပါရဟပုဂ္ဂိုလ်ဇေရီထိုက်သောပုဂ္ဂိုလ်4ယောက်တို့ပြည့်ပြီတို့4ယောက်တယောက်ကကျွင်းကြံတဲ့အယိုးများကိုလမ်းလေးကဆုံတဲ့နေရာမှာအများပူဇော်ဖို့မလုပ်ကြမလဲစေတီတရားမယ်ဒါကဘုရားရဲ့မင်းကောင်းကဘုရားပြည့်စေကဗုဒ္ဓအရိယာယဟန်နောက်ပြီးတော့ဘယ်လိုလဲစัจ जा မင်းဒီ4ယောက်ကိုနော်ဒီတော့ဘုန်းကြီးတို့ဆိုတော့ဘုရားကြီးကတော့စေတီတည်ဖို့တောင်းမှမသွားဘူးအယုတ်ကိုပြာဖြစ်အောင်တဲ့အဲ့ဒါမိပူဇော်ပြီးတဲ့အခါမှာအဲ့ဒီပြာကိုဘယ်မှာမျောမလဲအေယဝတီမြင့်မှာ